စကိုင်းတိုင်းမုံရွာအခြေစိုက်နောက်မြောက်တိုင်းစစ်ဌာနချုပ်နာမခါကို PDF ပူးပေါင်းတပ်တွေကစက်တင်ဘာလ17ရက်နေ့ညပိုင်းကရှော့တိုက်တုံးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပြီးတိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်ကအရာရှိတွေအပါအဝင်အများအပြားသေဆုံးဒဏ်ရာရခဲ့တယ်လို့ Chinese Rocket Brothers အဖွဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။သတင်းချက်လက်တွေကိုတက်တွင်းသတင်းပေးတွေကနေတဆင့်သိရှိခဲ့ရတာဖြစ်ပြီးအဆောက်အဦတချို့လည်းပျက်စီးခဲ့သေးတယ်လို့ဆိုပါတယ်။သေဆုံးထိခိုက်မှုအခြေအနေနဲ့ပတ်သက်လို့ DVB အနေနဲ့တိကျအတည်မပြုနိုင်ပါဘူး။ပြီးခဲ့တဲ့စက်တင်ဘာလ17ရက်နေ့ညအုပ်ပိုင်းကပြည်သူ့ကာကွယ်တပ်ပေါင်းစုတွေကအနောက်မြောက်တိုင်းစစ်ဌာနချုပ်နမခရဲကိုတရားခုံမမရှော့တိုက်တုံးနှလုံးနဲ့လက်လုံရှော့တိုက်တုံးအလုံး20လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါသေးတယ်ရှင်။